မင်္ဂလာပါပြေသာမြတ်ကနော်ဒီနေ့ဆွေးနွေးခါအတွက်ကျွန်တော်ဖိတ်ခေါ်ထား து ကတော့စကိုင်းတိုင်းဤမပင်ခရိုင်တမဟာတူဂရဘောသမနီဖြစ်ပါရဲ့ဗျဆွေးနွေးမယ့်အကြောင်းအရောဒီစကိုင်းတိုင်းအတွင်းကတောင်ပိုင်းတာဒီရအချင်းတွေတိုက်ပွဲခေါ်ဆောင်နိုင်မှုနောက်ဒီကတည်းကရှိတဲ့တာဒီပြူပေါင်းဆောင်ရွက်နိုင်မှုအချင်းတွေနဲ့အဲစေရေးနိုင်ငံရေးအချင်းတွေပေါ့နော်ဒီကြောင်းလေးဆွေးနွေးတော့ဖို့ဖြစ်ပါတယ်ဆိုတော့မင်္ဂလာပါဘောသမနီဟုတ်မင်္ဂလာပါဟုတ်ကဲ့ ဆိုပါမသွားသွားရောရင်းမပင်ခ延မနော်တမကိုပြီးခဲ့တဲ့လားကျင်းအဖွဲ့တယ်ဆိုပြီးတော့ညာချက်ထွက်လာတာကိုကျွန်တော်တွေးရတယ်ပေါ့နော်ဆိုကျွန်တော်မှမီးသလုံးကတခြားနယ်တွေမှာကဒီခ延တန်းရင်းတွေပဲရှိလာလို့အခုတမခွဲတာမကြကျွန်တော်မကြရတယ်ဖြစ်ပေါ့နော်ဆိုပါကြတမခွဲတာလဲဘယ်လိုစုဖွဲ့မှုနဲ့လှထုတ်လဲပေါ့အဲ့ဒါလေးကိုကြံတစ်နှချို့ပေါ့အရင်ပြပါဘူး ဟုတ်အခြားဒေသတွေမှာခ延အစင်းကိုမှသူက view ဟာအစင်းပေါ့ဗျာသုံးယင်းတဗျူဟာဆိုပြီးတော့အငြိကြည်ဘက်ကနေပြီးတော့အဲ့ဒီခြေထဲမှာပဲဒီတတ်မာဖွဲ့တဲ့အချိန်တစ်ခြေထဲမှာပဲသူတော့အဲ့လိုမျိုးညွန့်ကြတာရှိတယ်အဲ့တော့သူကသုံးယင်းတဗျူဟာနေပြီးတော့လေးငါးယင်းစသည်ယာဖြင့်သူကဗျူဟာတွေဖွဲ့ခိုင်းတာပေါ့ခင်ဗျာအဲကျွန်တော်တို့ကကြတော့သူကသုံးယင်းလေးယင်းမကပဲ ਨੇ ဆယ်ယင်းကြော်နေတာပေါ့ဗျာအဲ့တုန်းကတော့7သုံးယင်းပေါ့နောက်ပိုင်းကြတော့ ဒီပလဲနင်းကတော့ဒီအကြောင်းအကြောင်းညောင်းတို့ကတော့ຢာရနှုတ်ထွက်ရမှာဆိုပြီးတို့ကတော့ထုတ်နှုတ်ထွက်သွားတယ်ပေါ့ဗျာအဲ့တော့အာလုံးမဟုတ်စက်တင်းရင်းဂျန်နေတယ်စက်တင်းဆိုတော့ကျွတို့ထုံးစံရာစက်ရင်းဆိုရင်တတ်မာဖွက်လို့ရတယ်ဆိုပြီးကျွတို့ကတတ်မာဆင်တီဖွက်ချလိုက်တာအဲအဲ့အားကြောင့်မလို့တတ်မာဖွက်ပြည့်သွားတာပါဟုတ်ဟုတ်ကဲ့ဆိုတော့ပြောပြောပြောလာဘယ်လိုတတ်မာဆိုတော့တတ်မာမြူကြီးအခုကဒီမှာ အုပ်ကထရဒုက္ခရတွေ့တော့တမဟာဆိုတမဟာမှုလည်းတွားတာလားဘယ်လိုမျိုးတွားတာလဲဘယ်လိုအဲ့ဒါလည်းနည်းနည်းကြောက်ကြဘူးအခုကဒီတမဟာဖွဲတာကဒါပထမဆုံးလို့ဖြစ်နေတာပါနော်ဒီမြေပြဲမှာအဲ့ဒီခါကျတော့ဒီခေါင်းဆောင်မိုင်းနေပေါ့နော်ဒီတက်တွေကိုဦးစည်းတဲ့ခေါင်းဆောင်မိုင်းတွေကိုပဲအဲတမဟာမှုတွေအနေနဲ့မသွားပေးနေဒီဥက္ကရဒုဥက္ကရအတွင်းရည်မှုဆိုတဲ့ပုံစံမျိုးနဲ့တွားထားတယ်ဒါပေမဲ့နောက်6လကြာလို့ရှိရင်တော့တို့ရောဒီဟာကိုအစီဝေးပြန်ถ่ายပြီးတော့ ဘလိုပုံစံဆက်သွားမလဲဆိုတာကိုပြန်ပြီးတော့ဆွေးနွေးមើលបងเนาะឡောឡောဆេរတော့အကောင်လုံးဒီပုံစံနဲ့ပဲသွားပြီးတော့ဒီဥက္ကရာဒူးဥက္ကရာနဲ့အတွေးမျိုးတွေညာနဲ့ဒီစိတ်ရေးစိတ်အရတွေအားလုံးကိုဆုံးဖြတ်မယ်အဓိကတော့ဘယ်နောက်ကိုတိုက်မယ်ဘလိုပူရဲတိုက်ပွဲဝင်မယ်ပေါ့เนาะစသည်အရချင်းဒီတိုက်ပွဲနဲ့ប៉ះတက်တဲ့ဟိုတိုက်ပွဲផော်ဆောင်မှုတွေကိုဒီកောင်းဆောင်បានយ៉ាងဒီလိုပဲဆွေးနွေးမယ်ဆိုပြီးတော့សំភាច់ချက်ឆាတာတယ်နောက်ပိုင်းយ៉ាងយရင်တော့ခ no ပြောတဲ့អဲលោអាចេអាយត្មာမှုរីឌူးត្មာမှုរីအဲ့လိုမျိုးပုံစံနဲ့ធ្វើมาပါ သာတော့အနာကတည်းကအဲ့လိုမျိုးလေဂျိုတင်ပြီးတော့ထားရှိပါလေဟုတ်ဟုတ်တော့ပြညာချက်မှာကျွန်တော်တွေ့တာကဒီနိုင်ငံရေးယက်တိချက်တွေပေါ့နော်ဘယ်လိုလုံးမဲ့သက်သပြေခေါ်ပြထားတာတွေ့တယ်ဒါအညာချက်တွေရဲ့သဘောဝါလာတော့မသိဘူးဒါမဲ့တစ်ဖက်ကလည်းဒီ UNG အောက်မှာစရယ်ဆိုတော့ဟိုနိုင်ငံရေးသဘောထားလိုသေးလားလို့အဲ့ဒါဟာကြောင့်အဲ့ဒါတော့ပြောပြလို့ရတယ်ယက်တိချက်တွေကတော့တကယ်တကယ်တော့ UNG အစိုးရရဲ့ ရတ္တိကျက်တွင်ပုံစံឌူပါပဲစကလုံးလေးတွင်ပြောင်းသွားတာပဲရှိတယ်။မူဝါဒအားဖြင့်လဲတာအာနာရှင်အမြင့်ပြတ်ချင်မုံရဲ့လမ်းစဉ်ကိုပဲတွားမှာဖြစ်တယ်။နောက်ပြီးတော့ Federal Democracy စနစ်ထီထူထောင်ဖို့ဆိုတဲ့မူဝါဒလဲပါတယ်။နောက်မြန်မာဗမာလူမျိုးကြီးဝါဒအဲ့လူမျိုးကြီးဝါဒဟိုအတ္တဆန်တဲ့မူဝါဒမျိုးတွေကိုလဲဖျက်ရှားဖို့ပေါ့ဗော။အဲအဲ့ဒါတွေလဲပါတယ်ဆိုတော့အများစုကတော့ဒါ UNGM ရဲ့မူဝါဒတွေနေឌူပါတယ်။အဲ့တတ်မဟာကလဲပဲ UNG ရဲ့ဒီလမ်းညွှန်မှု เออ and UG เอซอยาโบเวะติส่าคันพี่รอเซ็ดพี่รอต่ายบัววนมาဖြစ်တဲ့အတွက်เออပုံစံအားဖြင့်တော့အတူတူပါပဲအကောင်လုံးတစ်ပုံစံ ਨੇ ပဲလို့လဲပြောလို့ရပါတယ်ဟုတ်ဟုတ်အခုက UG အောက်มาပဲမလားအခုကဟုတ်ပါတယ် and UG အောက်ကတိုင်ရင်တဖွက်နေပဲအတူတူသွားဖြစ်ပါတယ်ဟုတ်တယ်ဟုတ်ပါတယ်โอเคโอเคโอเคဒါရင်းမဘင်းခရိုင်တမဟာဘောเนาะ ဆိုတော့ဒီကျွန်တော်မင်းကျွန်တော်ရင်းမပြင်ခင်ရိုင်းထမဘဲအခုပလဲရင်းမပြင်ထမဘဲပါတော့တယ်တလောကတလောဆိုခရက်ပယ်နှစ်ရက်လောက်ပဲရှိသေးတယ်ဒီပုံနကားတို့ကအရင်ကတော့ငကားတတ်တော့ဗောနော်အခု B N A R A ပမာမျိုးသားတောက်ဟိုက်တာဆိုပြီးတော့ဝက်စီးတင်ညာချက်တွေထွက်လာတော့တွေ့ရတယ်ဒီနေ့တော့တိုက်ပွဲဖြစ်တယ်ဆိုတဲ့သတင်းပို့တာတွေ့တယ်ဆိုတော့ဒီဖွဲ့ပေါ်မှာဘယ်လိုမြင်လဲဘယ်လိုများပူပေါင်းဆောင်ရွက်ညစ်ပြင်းပါရောဘယ်လိုပူပေါင်းဆောင်ရွက်မှုရှိလဲ အဲဒ uh, un so ီ BNR တဖွဲ့လုံးနေတော့ရှင်တို့ကတော့ပူပေါင်းဆောင်ရတာတွေတော့မရှိခဲ့သေးဘူးပေါ့ဗျာအဲအဓိကတော့ဟိုဟာပေါ့ဟိုအစောပိုင်းကာလကလေးက1920ဒီအစကလေးကအဲကျွန်တော်ကဒီဗုနကားနဲ့အဲတုန်းကမောင်နိုင်လင်းပေါ့ဗျာအဲချိတ်ဆက်လုပ်ပြီးတော့သူ့ဘက်ကလိုအပ်တာလေးတွေလဲဝိုင်းဝန်းကူညီပြီးတော့အတူတူလောလောခဲတာရှိတယ်ဗျာနောက်ပိုင်းကျတော့ဒီလက်နက်ခွဲဝေရင်းမှာ ဗုဒ္ဓဟံရဲ့ဆုံးဖြတ်ချက်ကแน่ๆလေးဟိုပြောမှာဆိုရင်တော့ဟိုကိုကအလုံးကြီးနိုင်ပြီးတော့ပြေလည်စေချင်တဲ့အဓိကဆန္ဒပါဗျာဒီကအဲ့ဒီပလဲမျိုးနယ်မှာတက်နေတာကိုဇော်တဲ့နယ်မွန်ငကားနယ်ကပြဒနာတက်နေတာအဲ့ဒါဟိုအဲ့တနတ်ကလည်းငားလက်ထဲရတဲ့ကိစ္စကိုဗုဒ္ဓကဘုသူ့ဘဲဖွဲကိုပေးရမှာမတိလောက်အောင်အဲ့တုံကတွေရှုပ်ရှက်ခတ်နေတဲ့ချိန်မှာဈာအဖွဲဖြစ်တဲ့ဒီကိုအောင်မိုးဗျာ ကောမိုးရောဘကဘာဖွဲဟိုဂျိုကအဲ့ငါးလက်ကိုပေးလိုက်တာနောက်ဆုံးအစီအပြေသွားလို့ရရှင်အဲသူတို့နှစ်ဖွဲကိုညှိနှိုင်းပြီးတော့ဝေပေးလိုက်ပါဆိုပြီးတော့ဂျိုကအဲ့လိုမျိုးဆုံးဖြတ်ချက်ချလိုက်တာအဲ့ဒီဆုံးဖြတ်ချက်ကိုမကြိုက်တဲ့အခါကျမွန်တိုင်လင်းကအဲဂျုတ်ကိုဒါရန်ညိုးဖွဲထွားတာဗောဗျာအဲ့ဒီအနေစပြီးရောအဲဂျုတ်ကို63နဲ့3ဖွဲနဲ့တိုက်တာတော့ဘာလို့စသည်အဖြစ်မပြီးမလိုလားအပ်တဲ့အပြတ်ဒနာတွေဖြစ်ကုန်တာဗောဗျာ เออหนอบังค์มาแล้วเว้ยโหดีอภเผยเด้มาป่ะเติจู่อภเผยဝင်နေเนี่ยเอ่อฉี่တွေ့ดาดิฉိတ်สิ้นပြီးတော့အလုံးမျိုးတွေရှိတယ်လို့ကျုပ်ကတော့သိရတယ်เออကျုပ်เนี่ยကတော့ဒိုင်ရိုက်အဲ့လိုမျိုးလို့တာမရှိတော့ဘူးဗောဗျာအဲ့နောက်ပိုင်းဟာနေစာပြီဒါကပါလဲဆိုလို့ရှင်နားလဲမှုလွဲတာဗောဘူတန်ရဲစုံပြាច់ချက်ကသူ့ကိုနားလဲလုံးမပေးတဲ့အဲ့အတွက်သူကအဲ့ဒါကိုပဲရံညို့ဖွဲပြီးတော့နောက်ပိုင်းမှာပြဿနာတွေရှာတော့တာဗောဗျာเออကျုပ်ကတော့အဲ့ဒါပဲပြောနိုင်တယ်နောက်ပိုင်းကတော့ခုနပြောသလိုအဖွဲစီးနေနေတော်လောက်အောင် ဒီဟိုတမအနေနဲ့တော့လောက်တော့ဘောเนาะအဲဘလိုမျိုးတွေချိတ်ဆက်ပြီးလုံးလုံးလို့ရလေဒါကတော့ဆွေးနွေးတိုင်မြင်ရမဲ့အပိုင်းနေပေါ့ဗျာအဲဒါကတော့ဘလောက် ठी ဆက်ပြီးလုံးလုံးနိုင်လဲဆိုတော့အခုထိတော့မပြောနိုင်သေးဘူးအဲသူတို့ကလည်းစပြီးတော့ဖွက်ကြတယ်ကိုယ်ကလည်းစဖွက်ကြတယ်အဲအဲ့လိုမျိုးဖွက်ကြပြီးဆိုတော့နောက်ပိုင်းတော့အဲအလုံးတွေကလုံးလုံးရကောင်းရနိုင်ပါလိမ့်မယ်ဟုတ်ဟုတ်အခု အခုတိုက်ပွဲတွေအချိန်တွေရောဘယ်လိုရှိလဲကြာဒီဒီအခုရှင်းပါပင်ခရိုင်တက်မအခုအခုပြောနေတဲ့အချိန်မှာဗောနော်ပြီးခဲ့တဲ့သတင်းပါသူထုချတဲ့တိုက်ပွဲတွေရှိလားစစ်ကောင်စီကအเจ้าဆိုမြရတဲ့တိုက်ပွဲတွေ။အဲမိခဲ့တဲ့တိုက်ပွဲတစ်ပွဲတော့ရှိနေအဲ့ဒါစစ်ကောင်စီကအခုဘယ်လိုဖြစ်လဲဆိုတော့အဲ့ဒီစေသူတို့ကြောက်မော်တို့အဲ့မှာတစ်ကွင်းနေရှိရဗျာအဲ့တစ်တွေဒယ်ရင်းနဲ့ခွေးတွေကအဲ့တကြောမှာအများကြီးချထားတော့အဲ့ဒီဟာတွေလဲမှာလွတ်လာတဲ့ဟာတွေကိုပြီးခဲ့တဲ့ဘက်ကတိုက်ပွဲဖြစ်တော့သူတို့တဏ္ဍာဒီ ဒီပီဒီအဖက်ကတနတနတူရလာရှိတယ်တနက်3လေးရတယ်တော့သူတို့ဘက်ကအကြဆုံးနေရှိတယ်ဒါတော့နောက်ဆုံးတိုက်ပွဲပေါ့ဗျာအဲမနေ့ကကြတော့ဒီစစ်ကောင်စီဘက်ကနေပြီးတော့ဟိုဟယ်လီကော်ပါနဲ့ဒီရေနော်ကတော့ဘုတ်တန်လေောက်ခန်တတ်ပေါ့ဗျာအဲ့တတ်ကိုလာပြီးတော့ပြစ်တာတော့ခတ်တာတော့ရှိတယ်ဒီနေ့အဲ့ဒီဘက်ကိုသွားမလို့အဆင်ရှိပြင့်မယ်အဲ့အဆင်မပြေမိုးတွေရွာနေလို့မသွားပြည်ဘူးအဲ့တော့အဲ့ဒါလေးတော့ရှိတာပေါ့ဗျာ အဲ့တော့တိုင်ပေါ်ရဲ့အခြေအနေကတော့အဲ့လိုဖြောက်တော့ဖြောက်တော့တော့ရှိတယ်သူတို့ကလည်းထိုးစစ်ကိုအရင်လိုစစ်ကြောင်းကြီးထိုးပြီးတော့စင်တာထိုးစစ်စင်တာမျိုးမရှိတော့ဘူးသူတို့ကຍားသွားတဲ့ဒီထွက်ပြေးလာတဲ့ CDM ရဲတွေ CDM စစ်သားလေးတွေညပြောပုံရတော့သူတို့တွေကမြို့တွေထဲမှာသူတို့စခန်းတွေထဲမှာမဟုတ်နေရလေဆိုတော့ဂရုတ်ချင်းလေးတွေနဲ့နေရတဲ့အနေအထားမျိုးသူတို့ဖြစ်သွားပြီအဲ့သူတို့မှကဒီ PDF တွေလာပြစ်ပြီးဆိုရင်သူတို့မှကြောက်ပြီးတော့တခါတဲ့ဝင်ပုန်းရတဲ့အဆင်မျိုးတွေသူတို့ရောက်သွားပြီဆိုတော့ဒါကတော်လန်ရင်းမှက ဒီလူဒုဘက်ကပီဒီအက်ဘက်ကဒါအားတာတဲ့အနေအထားဖြစ်သွားတယ်ဗောနော်သူတို့ကကြောက်ပြီးပုန်းနေရတဲ့အနေအထားမျိုးဖြစ်သွားပြီးနောက်ဆုံးဒီလမ်းနေမှာဂိတ်တွေမှာအဲသူတို့ဒီစောင့်နေတာရှိတယ်စကားဆတ်ဘက်ကစောင့်နေတာတွေရှိတယ်အဲ့ဒီစောင့်နေတာတွေတော်တော်များများ ਆ လေဟိုဂိတ်လေးတွေထဲမှာပဲဝင်ပုန်းနေရတဲ့အဆင်ဖြစ်သွားပြီးဒါကမပြောမလဲဆိုရင်ဒါလူဒုရရဲ့အားနော်ပီဒီအက်ရရဲ့အားတော်တော်အကောင်းလာပြီဆိုတဲ့အနေအထားမျိုးပေါ့ဗျာဒါအရောကျွန်တော်တွေ့ရအရင်မှပြင်ခိုင်နေတဲ့ပတ်သက်တဲ့အခြေအနေလေးတွေပေါ့ဟုတ်ဟုတ်ဟုတ် โซจเนาะอดีกะกะดิอะเพียงหน้าถองในปริตะบ่เนาะมีตาอะครูคุณน่ะโตเตมูเลยเราเราตบเตียอย่าฉุเปล่าเราเล็บมีตาอะครูยินมาเป็นขย่ายเวทท่ารอตีเพ่อ่ะบลาวที่แน่เมียบลาวที่ถิ่ชุท่าไนบิแลตะริยอแลแน่นี่บลาวบลุบลุช่วยไม่ตีกายสิเป่าบลาวเมียๆชิ่นิดบิแลเป่าอดีกะแน่เมียบลาวไข่ท่าไนบิแลเป่าสิกก๋องซีเนี่ยตีตอนายตันเนี่ยရှင်มั้ยซื้อ แหนมี่อีนเน่ဆိုရင်ထားပါတော့ဒါရင်းမပင်ပဲကျုပ်အရင်ပြောမယ်ဗျာရင်းမပင်မှာရွာပေါင်း168ရွာရှိတယ်ဗျာ168ရွာမှာမှာဟိုဒလံရွာတရွာပဲရှိတယ်ဗန်မွေးဆိုတဲ့ဒလံရွာပေါ့ဒလံရွာပဲပြောပါ့ဟိုတူရွာပေါ့အဲ့ရွာမှာလည်းတရွာလုံးကဒလံနေမဟုတ်ဘူး68ဦးတည်းပဲဒလံရှိတယ်အဲ့68ဦးကအဲ့ရွာထဲမှာနေတယ်ကျန်တဲ့လူတွေအကောင်လုံးတောနေထဲမှာနေတယ်အဲ့တော့ ဒီ160နဲ့ရှိပါမှာအိတ်တွေပါပဲလာကြံတော့တယ်အဲ့တော့ရင်းမပင်မျိုးပေါ်မှာလည်းတမျိုးလုံးကိုထိန်းချုပ်ထားနိုင်တာမဟုတ်ဘဲねသူတို့ဒီဂရုတ်ချင်းလောက်ထားတဲ့ယုံးနေမှာပဲသူတို့ကနေရတယ်အဲ့တော့ပြောချင်တာကဒီရင်းမပင်ကိုပဲသူကအခြေခံပြောတာเนาะ80ရာခိုင်နှုန်းကနေ60ရာခိုင်နှုန်းကဒီပြည်သူတွေရအုပ်ချုပ်ထိန်းချုပ်ထားတာအုပ်ချုပ်ရန်နေရာကလည်းပြည်သူတွေပဲထိန်းချုပ်ထားတာဟိုအကောင်လုံးပုံတော့ဘဲဆောင်ကအကောင်လုံးကတမျိုးနေလုံးမှာသူတို့နေလို့ရတာကဘယ်နေရာလေးဆိုအဆုံအပြားလေးတွေပဲနေလို့ရတယ် နော်မြေကမ်းနိဘေးလေးတွေပဲနေလို့ရတယ်။ဟိုးအထက်ကြီးစိတ်ဝင်တာမျိုးတွေကိုအရင်တုန်းကလို့ချေးခြင်းဝယ်လာတာမျိုးတွေကိုကတော့မရှိသလောက်ဖြစ်သွားတယ်။အဲ့တော့ပြောချင်တာကဘာလဲဆိုလို့ရှင်ဒီရင်မင်နေနေကတော့ရင်မင်အခိုင်အလုံလည်းပြောချင်ပြောလို့ရပါတယ်။အဲ့တော့ရှင်းဆက်ရာခိုင်နှုန်းကနေကုဒ်ရာခိုင်နှုန်းလို့ဟာဤသူရဲ့ဒီ PDF တွေရဲ့ထင်းကြုံမှုအောက်မှာရှိပါတယ်။အဲ့လိုတော့ပြောလို့ရပါတယ်။ Color တွေဒီအများပြည်သူတွားတယ် Color တွေရောဈေးရောင်းဈေးဝယ်ပြောမှာအဲ့လိုမျိုး ကိုကားလေးစာတပြေအလိုလားဒီ PDF gate ဒီမှာ gate တွေပဲထည့်ကြတော့စတက်မရှိတော့ဘူးပလမ်းမပါဩစတက်မရှိတော့ဘူးလည်းမဟုတ်ဘူးသူက ਨੇ အဆက်ကလေးတွေပေါ့ဥပမာချင်းသွင်းတရားလိုနေရာလေးမှာအဲ့လိုမျိုးမှာကြာတော့ဟိုတို့ဒီဒီဒီစစ်ကောင်စီဘက်က gate တွေရှိတယ်နော် gate တကိန်းတကိန်းလောက်ရှိတယ်။ကြံတဲ့ဒီမှာလုံဝအတွင်းမန်းရောက်တော့အကုန်လုံးက PDF တွေထိန်ချုပ်ထားတာအဆက်ကလေးတွေလောက်ကတော့သူတို့ရှိသေးတယ်။ဒီလင်းလအတွင်းကိုဒါကျုပ်လိုပြောတာပေါ့နော် ดีฮอตพาวเวอร์လို့ခေါ်တယ်လက်နဲ့កែងလန်းសិនទៅដើមមកបែ ਨੇ សော့ပါវเวอร์လို့ခေါ်တယ်ពីទុអားប៉ុលពីទុអားဆိုរថាកពីទុរីតែលេតខាដែរဟိုអកលុងឆពីទៅសណ្ណាប្រចាមហេဆိုရင်អេဒီតៃបួយយកខ្នាតខ្ញុំនិយាយលើលាដល់មិនលូណឡាតឡាណឡាណនបាត់បွားណៃពីទុរីមកលលោៗហីកឌីអចោតារីតែលេអញ្ញាយីឈីនីឌីដែរអ្ហូហណចោភិននីដល់ប៉ុលពីទុវែកតែលេអចោឈីឌីដែរសិតតវែកតែលេអចោ โอ้หลุดท่าได้ดีอากุโตတွေကအရန်များနေတယ်။ဓာတ်တွေမီးရှို့တယ်အကုန်လုံးဖုန်းကြောင်းနေဖြစ်စီးတယ်ဆိုတဲ့ဟာတွေကအရန်များနေတယ်။များနေတယ်တော့တစ်ခါကလည်းသူတို့ကကြောက်နေရတယ်။အဲ့တော့အဲ့ဒီအဲ့တစ်ကြောက်မှာလူလူဘက်ကမကြောက်ဖက်နဲ့ထပြီးတော့ဒီတစ်ချီဒါထပြီးတော့ဝုန်းလိုက်မယ်ဆိုလို့ရှိရင်အပွဲကပြတ်သွားမှာ။အဲ့တော့ခုနပြောသလိုပေါ့ဒီကွန်ပျူတာတို့ဒီဖုန်းတို့လို့ပေါ့ဗျာ။ဟတ်ဝဲတစ်ခုတည်းနဲ့အလုံးမလုပ်ဘူး။နော်ဟတ်ပါဝါလို့ပြောတယ်အမားတစ်ခုတည်းနဲ့အလုံးမလုပ်ပဲနေ Software လို့ခေါ်တယ် Software အလုံးလို့ဟာသလိုပဲ။ ဤသူတွေကလည်းပူပေါင်းပါဝင်ပြီးတော့အင်တိုင်းအားတိုင်းနဲ့ဒီတချီတော့ငါတို့ပွဲပြတ်တော့မယ်ဟေ့ဖ་ပြီးတော့ဆန္ဒပြကြဆိုဟေ့ဆိုတော့အဲ့ဒီနေရောက်သွားရင်ခမရတလားလည်းပြီးနိုင်တယ်နှစ်လားပဲလည်းပြီးနိုင်တယ်။ဒါတို့လူထုဆန္ဒပြပွဲတွေလူထုအုံကြွမှုတွေကိုများများဖြစ်လာအောင်လည်းပဲ NGO ကြီးပဲကအားပေးတဲ့နယ်လို့ထင်တယ်။အဲ့ဒါမှ hard power နဲ့ soft power တစ်ခုပေါင်းလိုက်ရင်တော့မြန်မြန်ပွဲပြမယ်ဗျာ။